ဖြစ်တယ်။အဲ့တော့ကျမတို့ဒီဝင်းထရံကာထားတဲ့တဲတော်ကိုကျမတို့လမ်းပြီးတော့ကြိလိုက်မယ်ဆိုရင်เนาะကျမတို့ရဲ့အော်တပါကိုလာပြီးတော့မှရိုက်ခတ်လာတဲ့အရာတစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုတော့ဖခင်ကတန်ရှင်းမှာလားเนาะကျမတို့ကမတန်ရှင်းဘူးဆိုတဲ့အရာကကျမတို့ရဲ့ဒီစိတ်ထဲမှာเนาะဒီတဲတော်ဝင်းကိုလမ်းကြိလိုက်တာနဲ့တဲတော်ရဲ့ဒီကာထားတဲ့အရာရဲ့ဖြူစင်ခြင်းကကျမတို့ရ
เนาะเยวินชินเนี่ยตู้วินขึ้นเจ้าผู้ใหญ่อัตตกะยึดกองที่หูต่อเยซูคริสต์ต่ออาภิเษกผิดเด้อสู่ราโกจมารุดีเนี่ยมาตุ้ยยาเลยเออจมารุเนาะลูกะเนาะยึดกองแลปาบีเนาะดีเนี่ยโกวินโบสุ่ชะชะฉะไล่บีดีเนี่ยโกวินไล่แต่คำมาดีลูกะปฐมอู้ซงตุ้ยยาแม่อย่ากะบาเลยสู้ยิงเจวายิปลินผิดเด้อบ่เนาะดีปุ่นเนี่ยมาตุ้ยได้ไหนเจวายิปลินบ่ตุ้ยยามาผิดเด้อเออดีเจวายิปลินหาเนาะ เนาะไอ้จีมาเลยสุราตุยอะไรเนาะอลุนจีมาเลยยิปลินผิดเดเออดียิปลินมาบาลุพูอั่วเลยสุยเนาะดียิปลินบ่มาอติมะชีเดโอ้ตั้วเนาะโจโคเนี่ยที่ใส่ป่อเนาะอติเมเดที่ยึกกองนี่กูอติตายะกูซาเนาะอติคันพี่รอมาอัตตะคันพี่รอมา มิชูปูโซยาเรเนียผิดเด้อสู่เราก็ตุยยาเลยเออเนาะดียิปลินเนี่ยดียิปูโซตการีอาลงก็เลยดีละวากายมายีชูคริสต์ต่อเยอติคันจินเนาะยีชูคริสต์ต่อเยซียินคันจินเนี่ยเนาะยีชูคริสต์ต่อเยยันยิงชินอติเสจอคริสต์ลุชินสู่เราก็ตุยยาเออเนาะจมารุงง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 
เยซูกาไลทันเนี่ยทะชิงเลยไอ้ทะชิงโหสุเลยไอ้น่ะเนี่ยตัวสู้ยอมหมู่တော့จมารัวก็เลยไล่หมู่เลยเออจมสิเปลี่ยนสิ้นซ้าเลยเนาะโหลิลิ่นๆๆๆเลยล่ะสรแล้วน้ําไม่เลยกูเยซูกาไลมอมากูอวดอติคันเนี่ยเนาะทีนี้จมารูดิยิปลินอาจารย์กูลีลาได้อาคามาเนาะเยซูเนี่ยดิอติคันจิ้นสิยินคันจิ้นหาบลาวนั่นๆเลยสรไอ้อย่างกูจมารูดิจีวายิปลินมาจมารู เนาะดีจีวายิปลินโกสินจินจินดีจีวายิปลินมาเปซีทาได้อะไรกูจมารู้ลีลาจินอาผิดปอเนาะดีเยชูคริสต์ตัวเยดียิกยิกกองอผิดเนาะอสิยินขันยาจินเนี่ยดียิปลินอผิดเนาะดีชินีจินโกจมารู้ปูพี่รอมาลีลินนั่นๆเนี่ยงาเลยบ่ရှိတယ်ဆိုတဲ့အရာကိုတွေ့ရတယ်အဲ့တော့ဖျားသခင်ကเนาะသူဖန်ဆင်းထားတဲ့အရာတွေကိုသူကကြိုတိကြိုမြင်တဲ့သူဖြစ်တယ် เนาะนัสโซเยอาจารย์อสีริโกเลยพยาก็โจติเยเนาะนัสโซก็ดีลูโกဖြတ်စီပြီးတော့မှသူเนี่ยအတူဒီငရဲကိုတပါတဲ့ခေါ်သွားမယ်ဆိုတာကိုလည်းဖယားကโจติတယ်ဒါကြောင့်ဖယားကเนาะလူကိုဖြတ်စီခြင်းငရဲထဲမရောက်ဖို့ဖယားကရှေ့မစွထဲကနေပြီးတော့မှသူကကယ်တင်ဖို့ရန်အတွက်သူကအစီစဉ်ကိုโจတင်ပြီးတော့ရေးဆွဲခဲ့တဲ့သူဖြစ်တယ်အဲ့တော့ဖယားရဲ့အကြံအစီထဲမှာเนาะယေရှုခရစ်တော်ဟာဒီ ยิ่งก่อนอภิปูซาอติคันเบโบกับบามติมิชิมีเทกะเนาะดีตู้ตั้งเงี้ยอภิปินเซนทาบีบีพิเตสุราโกตุยยาเลยเออดีเตอร์เรมาชีเลยเนาะดีจีวายิปลินเนาะดีซีเย็นขันยาเลยยิปลินฮะยิปลินโกจมารุมติจวนบุโซยเนาะดียิปลินโกจมารุน้ำเลวบุโซยเนาะจมารุโกซายิสุอติคันเบเกเลยดีกาไรปอมมาพิวเกบีเล สิ่งจริงการอินพอมาพิวเคบีเดที่ยึดอุจจาระมุกจมารุน้าเลมามาพบูเนาะดินนั่นนั่นเนเน่จมารุเจสุตินจะมามาพบูสุเรียอยากอุดยาเลยเออจมารุดียิปลินโกเลลาเรคามาเนาะคุณอาเปียวเรตันยิปลินหาจีมาเลยเออยิปลินเยอตันอตากะเปล่าสิเลสุยินดูกะอเลียกะงาถองสิเลยปีรออันนังะงาถองสิเลยอันนี้งาจาโรต้องถองสิปีรอคัดเศร้าเศร้าปงซะ ที่เศร้าทารีสุราตุยยาเออดีมาดีเจเอเวงงาดองมอเนาะเนาะพระเจ้าที่นี่มางากระนั้นต้องยาเลยส่วนที่งาสุราก็ต้องเว้นวิทยาโกปงสังเจนพิเตเนาะเออดีจะมารู้ดีมาเตจันเทมาดีตัวตมิเซอูจังลีลาเรคามางากระนั้นกูตุยยาเลยเนาะงายอกกับปัญญาชิพิเตงายอกกับอเมทพิเตอันนี้ลูกเพื่อทารุเนาะดีครีเอนต์วะกะ เนาะชีสองจิ้นขันยาเมตัวว่าการเราไม่เมเลยไอ้ลูกปงจะมาหกเป็นเนี่ยตุกะตองเวงวิทยากูโซโลเรสุเรียอยากกูด้วยอะไรไอ้เราพาตองเวงวิทยาชีเลสุยินตุกะพยาธิคินอปอติสาสาวตีโบเนี่ยดีลูดามยาเนี่ยสัสสันเนี่ยขามาติสาสาวตีจินสุเรตองเวงวิทยานักขุชีเลสุเราหูด้วยอะไรไอ้เราจะมารู้ยัดดีขณะกูมาชีเลสุยินและดีกูจะมารู้จีเมสุยินเลยและมางาช่องและสุเลตพักกูงาช่องชีเลยเช่าสุ
ကိုငါးချောင်းရှိရပေါ့နော်ဒီအရာကထားကြောက်ဖျားကဒီလိုဖန်ဆင်းထားရလဲဆိုရင်ကျမတို့ကဒီတောင်ဝတ်တရားယူတတ်ဖို့အတွက်ပေါ့နော်အဲ့တော့တောင်ဝင်ဝတ်တရားလို့ပြောတဲ့အခါမှာခုနနှစ်ပိုင်းပေါ့ဖျားနဲ့ဒီတောင်လိုက်တစ္ဆာရှိခြင်းတောင်ဝင်ဝတ်တရားနဲ့ရေပြင်းကြီးလူအပေါ်မှာတောင်ဝင်တစ္ဆာရှိခြင်းတောင်ဝင်ဝတ်တရားနှစ်ခုစလုံးကြည်ဖို့အတွက်နော်ရှိတယ်ဆိုတဲ့အရာကိုနားလည်ဖို့လိုတယ်နော်အခုနောက်ပိုင်းအခုနော်ကျမဒီအရာကိုဆင်ခြင်တဲ့အခါမှာလေးနားလည်လာတယ်အရင်ဆိုရင်ပေါ့အရာဆိုရင်တော့အဲငါဖျားနဲ့ဖျားကိုအချိန်များများပေးရင်ငါဆုတောင်းတဲ့အချိန်များများယူရင်စံစာဖတ်တဲ့အချိန်များများယူရင်တော့ဒီဇွန်ထဲမှာများများပါဝင်ရင်ငါတခြားအချိန်တွေငါလှုပ်ဟင်းလှစ်ဟင်းတော့မှာပေါ့နော်တခြားအချိန်တွေငါဖြစ်တခြားအိမ်မှုကိစ္စနဲ့ဆိုင်တဲ့အရာတွေငါဘယ်လိုလုပ်ရတော့မလဲအဲ့လိုမျိုးပေါ့နော်ဒါယူငါဟိုပေးဖယ်ထားမယ်ပေါ့အဲ့လိုမျိုးစဉ်းစားအဲ့လိုမျိုးစိတ်ထဲမှာလည်းရှိတယ်ပေါ့နော်ဒါပေမဲ့ဖျားကကျမကိုဒီအရာကိုသွန်သင်တယ်ဒီတောင်ဝင်ဝတ္တရားနှစ်ခုအပေါ်မှာကျင်းကျင်းပုံနဲ့သူချစ်ဖို့ပေါ့နော်အဲ့တော့ဖျားကဉာဏ်ပညာပေးတယ်နော်ဘယ်အပိုင်းကိုဘယ်လိုလုပ်နော်ဘယ်ဟိုအချိန်ပေါ့နော်အချိန်ကိုကျမတို့စီမံခန့်ခွဲတတ်ဖို့ဒီတောင်ဝင်နှစ်ခုတောင်ဝင်ဝတ္တရားနှစ်ခုစလုံးကိုကျင်းပုံနဲ့သူချစ်ဖို့ဖျားရဲ့ဒီသွန်သင်ခြင်းတတိပေးခြင်းကိုအခုတလောမှာပေါ့နော်ကျမခံစားရတယ်အဲ့တော့နော်ဒီတောင်ဝင်ဝတ္တရားနဲ့ဆိုင်တဲ့အရာကိုဒီရစ်ပလင်ရဲ့ဒီအကျေအဝင်းမှာကျမတို့တွေ့ရတယ်ပြီးရခါမှာဒီရစ်ပလင်ရဲ့အမြင့်ပေါ့နော်ရစ်ပလင်ရဲ့ဒီအမြင့်၃ဒေါင်ရဲ့အတိတ်ပဲကကြတော့ဒီဖျားနဲ့ဆိုင်တဲ့၃ပါးတပါးဖျားဖြစ်ခြင်းပေါ့နော်၃ပါးတပါးဖျားရဲ့လှုပ်ဆောင်ခြင်းဟိုပုံဆောင်နေဆိုတာကိုတွေ့ရတယ်ပြီးရခါမှာဒီရစ်ပလင်မှာအနာ၄ဘက်ရှိရဲဆိုတာကိုတွေ့ရတယ်အဲ့တော့ဒီအနာ၄ဘက်ကဘာကိုပုံဆောင်နေလဲဆိုရင်ဒီကပါတဝန်းလုံးမှာရှိတဲ့အရက်၄မျက်နှာနော်ခရစ်တော်ရဲ့ယေရှုပြုခြင်းနဲ့ကယ်တင်ခြင်းဟာဒီအရက်လေးမျက်နှာစလုံးအတွက်ဖြစ်တယ်။နော်ကျွန်တော်ဒီကမ္ဘာမြေကြီးကိုကြည့်မယ်ဆိုရင်ယာတိဥဒု၄မျိုးရှိတယ်ဆိုတာတွေ့ရတယ်။အဲ့တော့ဒီယာတိဥဒုအချိန်တိုင်းနော်ဒီအရက်လေးမျက်နှာတိုင်းမှာယေရှုခရစ်တော်ရဲ့ကယ်တင်ခြင်းအမှုဟာဒီကမ္ဘာတဝန်းလုံးနဲ့ဆိုင်တယ်အချိန်တိုင်းနဲ့ဆိုင်တယ်ဆိုတဲ့အရာကိုတွေ့ရတယ်။ပြီးတော့ကျွန်တော်ဒီတဲတော်ရဲ့ဒီဝင်ပေါက်မှာဆိုရင်လည်းဒီအယောင်ဝင်ပေါက်တကားမှာအယောင်၄မျိုးရှိရဆိုတာတွေ့ရတယ်ပေါ့နော်ဒါကဒီဖျားရဲ့ကယ်တင်ခြင်းဟာကဘာတဝန်းလုံးနဲ့ဒီအရက်၄မျက်နာယာတိဥတု၄မျိုးတိုင်းမှာဖျားရဲ့ဒီခေါ်ဖိတ်ခြင်းနဲ့ကယ်တင်ခြင်းအမှုရှိနေတယ်ဆိုတာကိုတွေ့ရတယ်နောက်တစ်ချက်ဒီအရာကဘာကိုပုံဆောင်လဲဆိုရင်သူကယေရှုခရစ်တော်ကိုပုံတန်၄မျိုးနဲ့เนาะဖွင့်ပြထားခြင်းကိုပုံဆောင်တယ်အဲကြောင့်လဲဆိုတော့ဒီခရစ်ဝင်ကျမ်းဟာ၄ချမ်းရှိတယ်ဒီလေးချမ်းဟာခရစ်တော်ရဲ့ဖြစ်ခြင်း၄မျိုးကိုသူကဖွင့်ပြထားတာဖြစ်တယ်ပေါ့နော်။ဒါကြောင့်ဒီရစ်ပလင်မှာတွေ့ရတဲ့ဒီအနာ၄ဘက်ကဒီအရာကိုလည်းပုံဆောင်တယ်ဆိုတာကိုတွေ့ရတယ်။ပြီးကျွန်တော်တို့ဆက်ပြီးတော့လေ့လာတဲ့အခါမှာเนาะဒီရစ်ပလင်ဒီစောက်ပုံကိုတွေ့ရတယ်။အဲ့တော့ရစ်ပလင်ကိုဘာနဲ့ဒီစောက်ထားလဲဆိုရင်သူကဒီအထဲမှာဒီအာကာသတစ်သားနဲ့ဒီစောက်ထားတယ်ဆိုတာတွေ့ရတယ်အဲ့တော့ဒီတဲတော်ဝင်းထဲမှာရှိတဲ့တစ်သားနဲ့ဆိုင်တဲ့အရာအလုံးဟာအာကာသတစ်သားနဲ့တိဆောက်ထားတာဖြစ်တယ်။အဲ့တော့အာကာသတစ်သားဆိုတာနော်ယေရှုခရစ်တော်ရဲ့လူသားစာတိဖြစ်ခြင်းကိုပုံဆောင်နေဆိုတာကိုကျွန်တော်တို့တွေ့ရတယ်။အဲ့တော့ဒီအာကာသတစ်သားကိုအခုကျွန်တော်တို့ဖတ်နေတဲ့ဒီတဲတော်စာအုပ်ထဲမှာသူကဘလို့ရှင်းပြထားလဲဆိုရင်သူ့ရဲ့အပင်ကတဲ့ဒီနန်းလုံးကြိုင်အပင်နဲ့တူပြီးတော့မှဒီတဲခန္ဓာရထဲမှာပေါက်တဲ့ဒီရှားထနောင်းပင်တစ်မျိုးဖြစ်တယ်ပေါ့နော်သူကဒီသွေးချောက်တဲ့ညေပေါ်မှာပောက်ပြီးတော့မှသူကတကယ့်ကိုမာကြောတဲ့ဒီခိုင်ခန့်တဲ့အပားဖြစ်တယ်ပေါ့နော်အဲ့တော့ဒီအရာကဒီယေရှုခရစ်တော်ရဲ့အပြစ်ကင်းစင်တဲ့ဒီလူစားတိကိုတရုပ်ဆောင်တရုပ်ဖော်ပြတာထားတယ်ဆိုတာကိုတွေ့ရတယ်အဲ့တော့ယေရှုခရစ်တော်ကနော်ဒီလောကမှာလူအဖြစ်နဲ့လာရောက်အသက်ရှင်တဲ့အချိန်မှာဒီသူ့ရဲ့အထဲထဲမှာเนาะယေရှုရဲ့အထဲထဲမှာဒီလူသားစစ်စစ်ပေါ့เนาะဒီလူသားတယောက်ခံရမဲ့စုံစမ်းခြင်းဒီဆင်းရဲခြင်းဒီဒုက္ခဝေဒနာအားလုံးเนาะလူတွေရဲ့ဝိုင်းပယ်ခြင်းနှိပ်စက်ခြင်းတွေအားလုံးကိုသူကဒီလူသားဖြစ်ခြင်းစစ်စစ်နဲ့သူဟာခံခဲ့တယ်ဆိုတာတွေ့ရတယ်အဲ့လိုခံပင်မဲ့သူဟာเนาะဒီပြိုလဲသွားတဲ့သူမဟုတ်ဘူးသူကဒီနောက်ဆုတ်သွားတဲ့သူမဟုတ်ဘူးပေါ့နော်သူဟာအဲ့ဒီလိုလောကဒဏ်တရားပြင်းပြင်းထန်ထန်ခံရပေမဲ့သူကရှင်သန်နေတဲ့သူဖြစ်တယ်ဒီအ
di agasha apin lu myo be bor no di te kana ya twi chao de niya ma pao pin me tu ha khan khan ne tu chit de da ga yesu ye lu da phit chin ko pong saung ne so ra twi ya le a lo yesu khristo ga no a di lo khan pi lo ma no tu ye lu da atat the ma di man nga ba ko aung ge de tu chit de a lo di lu da sa ti a phit be bor no di ka lai bor ma di si yin chin di lu ta yau ye lakkhana bor no di အပစ်ကင်းခြင်းဒီတန်မာခြင်းအပစ်အဝနဲ့သူဟာဒီကားတိုင်းပေါ်မှာစီရင်ခံခဲ့တယ်ဆိုတာကိုတွေ့ရတယ်။အဲတော့နောက်တစ်ခုနော်ဒီအထဲကတော့အာကာရှသစ်သားဖြစ်ပြီးတော့မှဒီအပစ်မှာကြတော့သူကဒီဂျေးဝါပေါ့နော်ဂျေးဝါနဲ့မူးမှန်ထားတယ်ဆိုတာတွေ့ရတယ်။အဲတော့ဒီဂျေးဝါရဲ့အတိတ်အပေကကြတော့ဒီယေရှုရဲ့ဖျားစာတိနဲ့ဒီကယ်တင်ခြင်းနဲ့ဆိုင်တဲ့ပြီးတော့မှဒီစီရင်ခံရခြင်းနဲ့ဆိုင်တဲ့အဖြစ်တော်ဖြစ်တယ်အဲ့တော့ကျမတို့ဒီပရိညင်တစ်တာအကြောင်းလေ့လာတဲ့အခါမှာကြတော့ပရိညင်တစ်တာကအထက်ကအာကာရှတစ်တာယေရှုရဲ့လူသားစာတိဖြစ်ပြီးတော့အပြင်ကကြတော့ရွှေဆိုတဲ့ယေရှုခရစ်တော်ရဲ့ဖျားစာတိပေါ့နော်ဒီနေရာမှာကြတော့ဒီအပြင်ကကြေးဝါဆိုတဲ့အရာကတော့ဒီယေရှုခရစ်တော်ရဲ့ဖျားစာတိနဲ့ဆိုင်တဲ့ဒီစီရင်ခြင်းကိုခံနိုင်တဲ့နော်ဒီခံနိုင်ရရှိတဲ့ဖျားစာတိဆိုတဲ့အရာကိုကျမတို့တွေ့ရတယ်အဲ့တော့ဒီနေရာမှာเนาะဒီခြေဝါရဲ့အရေးအသွေးကိုကျွန်တော်တို့နည်းနည်းဆင်ကျင်ဖို့လိုတယ်เนาะဒီခြေဝါကသူကမီးနဲ့စစ်ကြောခြင်းဥမာမီးရှို့တဲ့တံကိုသူကခံနိုင်တဲ့အရာဖြစ်တယ်เนาะဒီရစ်ပလင်ကိုကြည့်မယ်ဆိုရင်ဒီရစ်ပလင်ကမီးကအမြဲတမ်းတောက်နေတာဖြစ်တယ်เนาะရစ်ပူစော်ခြင်းအမှုကိုအမြဲတမ်းပြုတ်နေတာဖြစ်တယ်ဒါပေမဲ့เนาะဒီခြေဝါရှိခြင်းကြောင့်ဒီခြေဝါရစ်ပလင်ဖြစ်ခြင်းကြောင့်ဒီကြေးဝါကလောင်ကျမ်းသွားခြင်းမရှိဘူးဆိုတဲ့အရာကိုတွေ့ရတယ်။အဲ့တော့ဒီကျမတို့ကျမ်းစာထဲမှာပြန်လေ့လာမယ်ဆိုရင်တောလဲရ16မှာဒီအဖြစ်အပျက်တစ်ခုရှိတယ်เนาะပုံကံမှုကြီးတစ်ခုရှိတယ်။အဲ့တော့ဖခင်ရဲ့အလိုတော်နဲ့မညီတဲ့နိလန်းနဲ့ဒီနတ်တာပေါင်းကိုမိရှုပူဇော်တဲ့အခါမှာလူပေါင်း200နဲ့50ကဒီဖခင်ရဲ့စီရင်ခြင်းမိကြပြီးတော့မှကျွမ်းလောင်သွားတယ်။ဒါပေမဲ့သူတို့ဂိုင်ထားတဲ့ဒီကြေးဝါလင်ပန်းတွေကကြတော့မိတန်ခံရပြီမဲ့သူတို့ဟာမကျွမ်းလောင်သွားဘူးမပျက်စီးသွားဘူးဆိုတာတွေ့ရတယ်။အဲ့တော့ဒီအခုခေတ်မှာပေါ့နော်ဒီသိပ္ပံပညာရှင်တွေကဘာကိုစမ်းသပ်လဲဆိုရင်သူဒီဂျေးဝါနဲ့လှုပ်ထားတဲ့တကားတစ်ခုပေါ့နော်ဂျေးဝါတစ်သားတကားတစ်ခုပေါ့ဒီဂျေးဝါနဲ့လှုပ်ထားတဲ့တစ်သားတကားတစ်ခုကိုသူတို့မီးပြင်းပြင်းနဲ့မီးရှို့တယ်။နော်သူတို့စစ်ကြည့်ရယ်။နော်ဒီခန္ဓာရေဘလောက်ရှိလဲလို့သူတို့စစ်တဲ့အခါမှာဒီဂျေးဝါနဲ့လှုပ်ထားတဲ့တစ်သားတကားကမီးမလောင်ဘူးဆိုတာတွေ့ရတယ်။အဲ့တော့ဒီအထက်မှာရှိရဲ့တစ်သားလည်းမပြည့်စည်သလိုဒီအပြင်မှာရှိရဲ့ဂျေးဝါကလည်းဒီမီးတန်ခံနိုင်နေဆိုတာကိုတွေ့ရတယ်။အဲ့တော့ဒီဖျားသခင်ရဲ့ကြောက်မက်ဖွယ်ရာကောင်းတဲ့စီရင်ခြင်းတရားစီရင်ခြင်းအောက်မှာဘယ်လူသားတစ်ယောက်ကမှမခံနိုင်ဘူးဖြစ်တယ်။နော်တန်ရှင်းမြင့်မြတ်တဲ့ချောက်မက်တဲ့သားတော်ယေရှုခရစ်တော်တပါးတာနော်ဒီဂျေးဝါနဲ့တူတဲ့သားတော်ယေရှုခရစ်တပါးကပဲနော်ဒီစီရင်ခြင်းကိုခံနိုင်ခဲ့တောင်းရင်တမန်လည်းဒီစီရင်ခြင်းကိုမခံနိုင်ဘူးလူသားလည်းမခံနိုင်ဘူးပြန်မရှင်လာနိုင်ဖြစ်တယ်ဒါပေမဲ့ယေရှုခရစ်တော်ကနော်ဒီသူ့ရဲ့အထက်မှာဒီဂျေးဝါဆိုတဲ့စီရင်ခြင်းကိုခံနိုင်တဲ့ဖခင်ရဲ့အဖြစ်တော်ရှိတဲ့အခါမှာသူကဒီစီရင်ခြင်းကနေပြန်ပြီးတော့ရှင်မြန်ထမြောက်တယ်ဒီစီရင်ခြင်းကိုခံနိုင်ရှိတယ်ဆိုတဲ့အရာကိုတွေ့ရတယ်။အဲ့တော့ကျမတို့ဆက်ပြီးတော့လေ့လာတဲ့အခါမှာနော်ဒီဂျေးဝါရစ်ပလင်ကိုကြည့်ရင်နော်ဒီဂျေးဝါရစ်ပလင်ကမီတောက်မီလီယံနေရှိတယ်မကသေးဘူးဒီရစ်ပလင်မှာဥချိုရှိတယ်ဆိုတာတွေ့ရတယ်နော်။အဲ့တော့ရစ်ပလင်၄တောက်မှာဥချို၄ချောင်းရှိတယ်။အဲ့တော့ကျမတို့ဒီအပြစ်ဖြေဖို့ယူဆောင်လာတဲ့use အပြစ်ဖြေဖို့အတွက်လာတဲ့သူကသူယူဆောင်လာတဲ့ဒီရစ်ကောင်ကိုပေါ့နော်တိုးဖြစ်ဖြစ်စိတ်ဖြစ်ဖြစ်နွားဖြစ်ဖြစ်ပေါ့နော်ဒီရစ်ကောင်ကိုသူတို့ယူဆောင်လာတဲ့အခါမှာသူတို့မျက်စိအရှိမှာပဲနော်သူတို့ရဲ့အပြစ်ကိုသူတို့လက်ကနေပြီးတော့ဒီရစ်ကောင်ပေါ်မှာတင်ပြီးတော့မှရစ်ကောင်ကိုတတ်ပြီးတော့ဒီရစ်ကောင်ကိုမိသေးကိုရစ်ပူစော်တာကိုသူတို့မျက်စိအရှိမှာပဲသူတို့ဟာမြင်နေရတာဖြစ်တယ်အဲ့တော့သူတို့အတ္တိယကိုမြင်တဲ့အခါမှာသူတို့ဘလို့ခံစားရလဲဆိုရင်တော့ငါခံရမဲ့တေတံနော်ငါစီရင်ခံရမဲ့အပြစ်တံဟိုငါရဲ့ကိုစားနော်ဒီအပြစ်မဲ့တဲ့ဒီတိုးတငယ်လေးကတိုးလေးကခံသွားပြီပါလားဆိုတာကိုသူတို့အဲ့ဒါကိုသူတို့မျက်စိနဲ့မြင်တွေ့ရတာဖြစ်တယ်
เนาะไอ้တော့ဒီနေ့ကျမတို့ရဲ့အတ္တတာထဲမှာလည်းဒီအရာကိုစင်စင်စင်ကျင်ဖို့လိုတယ်เนาะကျမတို့ခံစားရမယ်အဖြစ်ကျမတို့ခံစားရမယ်စီရင်ခြင်းမိတံကိုเนาะဒီကြောက်မိုက်ဖွဲရာကောင်းတဲ့ဖခင်ရဲ့စီရင်ခြင်းကိုယေရှုခရစ်တော်ကဒီမရဏမိကြောက်မိလျံထဲဒီအမောင်ဓုထဲเนาะဖခင်ရဲ့မျက်နာလွဲခြင်းထဲမှာဒီ3ရက်ပေါ့เนาะဒီစီရင်ခြင်းခံခဲ့တယ်နော်ဒီလမ်းကလွဲပြီးတော့တခြားလမ်းမရှိဘူးနော်ဒီစီရင်ချင်းမှလွဲပြီးတော့မှနော်ဖခင်ရဲ့အမျက်တော်ငိမ့်စရာနော်ကျမတို့လွတ်မြောက်ရာလမ်းမရှိဘူးဆိုတဲ့အရာကိုကျမတို့စင်ကျင်အခုနဒီရစ်ပူဇော်ဖို့လာတဲ့သူလိုပေါ့နော်သူမျက်စိရှိမှဒီအရာကိုမြင်တဲ့အခါမှာ तू မမေ့တော့နော်သူမျက်စိရှိမှ तू ဒီအရာကိုမြင်တဲ့အခါမှာ तू အแทမှ तू ရဲ့အပြစ်ဟာဘလောက်ကြီးမားလဲလေးလံလဲဆိုတာကို तू သိသွားတယ်ဒီနေ့ကျမတို့ရဲ့အတ္တတာအแทမှလည်းเนาะဒီအရာကိုယူဆောင်ဖို့လိုတယ်အဲ့တော့ကျမတို့နောက်တစင်လေ့လာတဲ့အခါမှာဒီရစ်ပလင်ကနေကျမတို့နည်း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 ခွာပြီးတော့မှကျမတို့ရစ်ပလင်ကိုပြန်ကြည့်တဲ့အခါမှာเนาะဘလို့ဒီအအောဝေရာကောင်းတဲ့အဖြစ်အပျက်တစ်ခုကိုမြင်ရတယ်အဲ့ဒါကဘာလဲဆိုရင်ဒီဥဂျိုတွေကပေါ့เนาะဒီသူ့ရဲ့ပုံစံကเนาะမိကိုတွေကကောင်းကင်ကိုတလိမ့်လိမ့်တက်နေတယ်လို့နော်ဒီဥချိုတွေကဘာနဲ့တူနေလဲဆိုရင်နော်လက်မြောက်ဖခင်ရဲ့အရှိမာပေါ့နော်ဖခင်ရဲ့အပေါ်ကိုကြည့်ပြီးဖခင်ကိုလက်မြောက်နေတဲ့ပုံစံနဲ့တူတယ်အဲ့တော့ဒီဥချိုဆိုတာကနော်ကဲတင်ခြင်းသူ့ရဲ့အတိတ်ဘယ်ကကဲတင်ခြင်းဖြစ်တယ်ပြီးတော့လုံခြုံမှုပေးခြင်းပြီးတော့ခွန်အားပလဖြစ်တယ်ဆိုတာကိုပုံဆောင်တယ်အဲ့တော့ဓမ္မဟောင်းခင်မှာနော်ဓမ္မဟောင်းမှာရှိတဲ့သူတွေကသူတို့သိတယ်နော်သူတို့ဟာအပြစ်လွတ်ခြင်းနဲ့ဘေးတေဘေးကနေလွတ်ချင်နေဆိုရင်သူတို့ကအဲ့ဒီရစ်ပလင်ရဲ့ဥကြိုကိုသူတို့ကသွားပြီးတော့မှစုပ်ကင်ကြတယ်အဲ့တော့ဒီအဖြစ်ပြက်တွေကိုဒီတမဟောင်းကျမ်းဒီရာဇဝင်ကျမ်းတွေမှာတွေ့ရတယ်ဒီယွာဘပေါ့နော်ဒီဒါဝိဒ်ရဲ့တပည့်ဒါဝိဒ်ရဲ့ဒီတမှုကနော်ဒီတယောက်ကနော်သူကိုတတ်ဖို့ရှောလမုန်မင်းကအမိတ်ချတဲ့အခါမှာသူကဒီဥချိုရစ်ပလင်ဥချိုမှာသူကသွားကြိုက်နေငါတင်လဲဒီနေရာမှာပဲတင်မယ်ဆိုတဲ့အရာလေးကိုကျွန်မပြန်ပြီးတော့ဆင်ခြင်မိရပေါ့နော်အဲ့တော့ဒီတမဟောင်းခင်မှာနော်ဘေးလွတ်ဖို့ဆိုရင်သူတို့ကဒီရစ်ပလင်ဥချိုကိုသူတို့ကအမိပြုတယ်ရစ်ပလင်ဥချိုကိုသူတို့ကတိုင်တဲ့တယ်ဆိုတာတွေ့ရတယ်ဒီနေ့ကျွန်မတို့အချိန်ဓမ္မတိခင်မှာနော်ဒီရစ်ပလင်နဲ့အတူဒီရစ်ပလင်ပေါ်မှာပူဇော်တမရစ်ကောင်အားလုံးเนาะအားလုံးဟာယေရှုခရစ်တော်ဖြစ်တဲ့အဲ့တော့ယေရှုခရစ်တော်ဟာကျမတို့ပြည့်ဝင်ခိုးလုံးစုပ်ကံရမယ်ဥချိုဖြစ်တယ်ဆိုတဲ့အရာเนาะဒီဥချိုအားဖြင့်ကျမတို့စင်ကျင်ရတယ်အဲ့တော့တမဟောက်ခင်မာတော့ငါကြတော့เนาะရစ်ကောင်นี่အများကြီးကုန်ခဲ့တယ်ရစ်ဒီရစ်ပူဇော်ဖို့အတွက်ရစ်ဘရိုဟိတ်တွေကတခါမှအနာမရခဲ့ဘူးအဲ့တော့ရှလမုန်လက်ထက်မှာဆိုရင်တော့ဒီရစ်ပူဇော်တဲ့အကောင်ကြီးကပောင်းရစ်ကောင်ပေါင်းများစွာကိုတွေ့ရတယ်။အဲ့တော့ဒီလိုပူဇော်လို့เนาะသူတို့ရဲ့အထင်းမှာသူတို့ရဲ့ဒီအပြစ်ဖြေရှင်းခြင်းကိုသူတို့ခဏပဲခံစားရတယ်ဆိုတာတွေ့ရတယ်။ဒါပေမဲ့အခုအချိန်ကျမတို့အတွက်เนาะအခုဓမ္မသစ်အချိန်မှာတော့ယေရှုခရစ်တော်အားဖြင့်တစ်ချိန်တစ်ခါတည်းပူဇော်ခြင်းเนาะတစ်ချိန်တစ်ခါတည်းပြုပေးခြင်းအားဖြင့်ကျမတို့ကဒီငြိမ်ဝှက်ချမ်းသာခြင်းနဲ့နာနေခြင်းအခွင့်ကိုထာဝရရသွားတယ်ဆိုတဲ့အရာကိုเนาะဒီရစ်ပလင်ပေါ်မှာဓမ္မဟောင်းမှာပူဇော်ခဲ့တဲ့အချိန်နဲ့အခုဓမ္မသစ်မှာယေရှုခရစ်ပြုပေးတဲ့အရာကိုကျမတို့ပြန်ပြီးတော့မှเนาะစင်ကျင်ပြီးတော့မှအဲခွန်အားယူစရာရှိတယ်အဲ့တော့ကျမတို့ဆက်ပြီးတော့လေ့လာမယ်ဆိုရင်เนาะဒီဂျေဝါရစ်ပလင်ကြောင့်ကျမတို့ဒီဝမ်းမြောက်ခြင်းနဲ့ကျမတို့ကြွေးကြော်လို့ရတယ်เนาะဒီဂျေဝါရစ်ပလင်ကြောင့်ကျမတို့ရဲ့အထဲမှာเนาะအခုနဆက်ဆတော့ကပြောသလိုပေါ့เนาะတဲတော်ရဲ့အပြင်ဘက်မှာနေတော့ကတဲတော်ကိုကြည်ပြီးတော့မှเนาะကိုယ့်ရဲ့ဩတပထဲမှာငါကအပြစ်ရှိရဲ့သူဖြစ်တယ်ဆိုတဲ့ဒီခံစားမှုမျိုးကိုဒီမရှိတော့အောင်ပေါ့เนาะဒီရစ်ပလင်မှာပြုတ်ပေးတဲ့ယေရှုရစ်ပလင်မှာပြုတ်ပေးတဲ့အပြစ်ခွလွတ်ခြင်းเนาะရစ်ပလင်မှာပြုတ်ပေးတဲ့ဒီယေရှုခရစ်တော်ရဲ့အသွေးတော်ရဲ့လွတ်မြောက်ခြင်းတကူးကိုကျမတို့ခံစားရတယ်ဆိုတာကိုတွေ့ရတယ်။ဒါကကျမတို့ထာဝရအထိခံစားရမယ့်အရာဖြစ်တယ်။ပြီးတော့ကျမတို့เนาะဒီဒါကရစ်ပလင်မှာပေါ့เนาะဒီရစ်ပလင်မှာเนาะရစ်ပူဇော်တဲ့အသွေးကเนาะဒီ
the mahong kimaronga so yin to ga the near loma the jame attention zone tana tema shire the brinye tita ye the gajuna apoma patan yare the nima the jame but many yara so yin jamaro di brinye tita apong ye the gajuna dropping a jam mono pong oya gu di apong with jamaro amyai lila kejare bono ero a ku a chimaro no yeshu krito you be the jesu jow ကားတိုင်းပေါ်မှာယေရှုအသေးခံပေးခြင်းအဖြစ်ဒီကလကာကနှချမ်းကွဲပြီးတော့မှာเนาะဒီယေရှုရဲ့အသွေးကเนาะထာဝရเนาะဒီကောင်းကင်ပုံမှာရှိတဲ့အသင့်ရှင်ဆုံးဌာနချက်ကိုဝင်ရောက်သွားတယ်ကျွန်တော်တို့အတွက်ထာဝရအဖြစ်ခြေလွတ်ခြင်းအခွင့်ရတယ်ဆိုတဲ့အရာကိုကျွန်တော်တို့ဒီယေပလင်အဖြစ်ဆင်ခြင်လို့ရတယ်ယေပလင်အဖြစ်ကျွန်တော်တို့ဒီအဖြစ်လွတ်ခြင်းယေရှုကိုခံစားရတယ်ဆိုတဲ့အရာတွေ့ရ နောက်တစ်ခုပေါ့နော်နောက်တစ်ခုကျမတို့မြင်တွေ့ရတဲ့အရာကတော့ဂျေးဝါယေအိမ်နှုံဖြစ်တယ်เนาะဒုတိယတစ်ခုပေါ့အပြင်ကဝင်လာတဲ့အခါမှာကျမတို့ပထမဂျေးဝါယေပလင်ဖြစ်တဲ့အပြစ်ချေရှင်းခြင်းကိုပြီးတဲ့အခါမှာဒီဂျေးဝါယေအိမ်နှုံဖြစ်တဲ့ဒီအပြစ်စေးကြောခြင်းစေးကြောခြင်းပေါ့နော်စေးကြောခြင်းအမှုပြုတဲ့နေရာကိုကျမတို့ရောက်ရှိလာပြီဖြစ်တယ်အဲ့တော့ကျမတို့ဒီခရစ်တော်ရဲ့ ကျမတို့ဟာကယ်တင်ခြင်းကိုထာဝရပိုင်ဆိုင်ရရှိပြီဖြစ်တယ်။ဒါကကျမတို့ဒုတိယတည်ခြင်းလက္ခဏာနဲ့လွတ်ခြင်းဖြစ်တယ်။အဲ့တော့ဆက်ပြီးတော့မှကျမတို့အသက်ရှင်တဲ့အခါမှာကျမတို့ရဲ့ဒီလောကမှာဆက်ပြီးအသက်ရှင်တဲ့အခါမှာဆက်လက်ပြီးတော့ကျမတို့ကယ်တင်ခြင်းအမှုပြုဖို့ဆက်ရှိနေသေးတယ်။အဲ့တော့ဒီလောကကြီးဟာသေမင်းတမန်အုပ်ဆိုးတဲ့လောကကြီးဖြစ်တယ်။ကျမတို့ဆက်ပြီးတော့ဒီမှာ
ရဖို့လိုသေးပါလားဆိုတာကိုကျွန်တော်တို့ဝင်ခံပြီးတော့မှအသက်ရှင်ဖို့လိုတယ်။အဲ့တော့တမဟောက်မှာတော့ကကြတော့ဒီရစ်ပရောဟိတ်တွေမှလွဲပြီးတော့မှဒီရေအိမ်တုံးကိုဆက်ဆံလို့မရဘူး။နော်ဒီရစ်ပရောဟိတ်အမှုကိုပြုတဲ့သူတွေကပဲဒီရေအိမ်တုံးမှာစေကြောခွင့်ရှိတယ်။ဒါပေမဲ့အခုကျမတို့ရဲ့အချိန်မှာကကြတော့เนาะယေရှုခရစ်တော်ပြုပေးတဲ့ယေရှုအဖြစ်ကျမတို့အားလုံးဟာယေပရောဟိတ်ဖြစ်ပြီးတော့မှဒီယေအိမ်တုံကိုဆက်ဆံလို့ရသွားတယ်ဒီယေအိမ်တုံကိုကျမဒီယေအိမ်တုံကကျမတို့နဲ့ဆိုင်သွားတယ်ဆိုတာတွေ့ရတယ်အဲ့တော့ကျမခုနပြောတဲ့အတိုင်းဒီယေအိမ်တုံကစေကြောတဲ့နေရာဖြစ်တယ်အဲ့တော့ဓမ္မဟောက်မှာတော့ငါကြတော့ဒီယေအိမ်တုံကအပြင်ပိုင်းစေးကြောခြင်းပေါ့နော်ဟေဘရဟိတ်တယောက်နဲ့ဆိုင်တဲ့အပြင်ပိုင်းကိုစေးကြောတယ်အခုဓမ္မတိအချိန်မှာတော့เนาะကျမတို့ရဲ့အတွင်းထဲမှာရှိတဲ့ကျမတို့ရဲ့စိတ်နှလုံးကိုစေးကြောပေးတဲ့နေရာဖြစ်တယ်အဲ့တော့ကျမတို့ရဲ့စိတ်နှလုံးအရေးကြီးပါတယ်เนาะကျမတို့ရဲ့ဝိညာဉ်ကတော့ခရစ်တော်နဲ့အတူเนาะခရစ်တော်ရဲ့အသွေးတော်အဖြစ်ဟိုးအတွင်းဆုံးအခန်းเนาะအသက်ရှင်ဆုံးဌာနတော့ကောင်းကင်တတရထက်ကိုရောက်ပြီးပြီဖြစ်တယ်အဘိမဲ့ကျမတို့ရဲ့စိတ်နှလုံးဒီတန့်ရှင်းရာဌာနတော်ထဲမှာမွေလျော်ဝမ်းမြောက်ဖွယ်ရန်အတွက်နော်ရေအိမ်တုံကိုကျမတို့ဆက်ဆံထိရှင်းဖို့လိုတယ်ရေအိမ်တုံမှာကျမတို့စေကြောခံဖို့လိုတယ်အဲ့တော့ကျမတို့ရဲ့စိတ်နှလုံးကနော်ခရစ်တော်နဲ့ဆက်ဆံဖို့ဆိုရင်ဒီမဿဲ25ထဲမှာရှိတဲ့ဒီတတို့သမီးအကြောင်းထဲမှာပါတယ်နော်ကျမတို့ရဲ့စိတ်နှလုံးကခရစ်တော်ကိုခရစ်တော်နဲ့ဆက်ဆံဖို့ဝိညာဉ်တော်နဲ့ဖြည့်ဖို့ဆိုရင်ကျမတို့ရဲ့စိတ်နှလုံးဟာဘူးဖြစ်ဖို့လိုတယ်။နော်အဖြစ်ခံဖို့ဘူးဖြစ်ဖို့လိုတယ်။လောကကိုထိတွေ့ဖို့လောကနဲ့ဆက်ဆံဖို့ညီကြီးပေါ်မှာတွားလာတဲ့အခါမှာကျမတို့ရဲ့စိတ်နှလုံးဟာခြေဖြစ်ဖို့လိုတယ်။သာလန်ကျမ်းထဲမှာဆိုရင်ဘယ်လိုရေးထားလဲဆိုရင်ကျွန်ုပ်ဤရှေချေကျွန်ုပ်ဤခြေရှိမှလို့ရေးထားတာတွေ့ရတယ်အဲ့တော့ခြေဒီညမှာပြောတဲ့ခြေဆိုတာကျမတို့ရဲ့စိတ်နှလုံးကိုပြောခြင်းဖြစ်တယ်เนาะအဲ့တော့ကျမတို့ရဲ့စိတ်နှလုံးဟာစေးလို့ရတဲ့ခြေဖြစ်ဖို့လိုတယ်เนาะဒါကြောင့်ဒီယောဟန်7:3ထဲမှာယေရှုကပြောလဲဆိုရင်ပေတရုကိုเนาะတင်းရဲ့ခြေကိုငါမစေးရဘူးဆိုရင်တင်ဟာငါနဲ့
ဆက်ဆံလို့မရဘူးဆိုတာပြောထားတာတွေ့ရတယ်။အဲ့တော့ဒီနေ့ကျမတို့ရဲ့အသက်တာအထက်မှာကျမတို့ရဲ့စိတ်နှလုံးလောကနဲ့ထိတွေ့ဆက်ဆံတဲ့လောကထဲမှာရှောက်လန်းရတဲ့အခါเนาะဒီအပြစ်နဲ့ပြည့်နေတဲ့လောကထဲမှာကျမတို့ရှောက်တဲ့အခါမှာကျမတို့ရဲ့စိတ်နှလုံးဟာခြေဖြစ်ပြီးတော့မှเนาะယေရှုခရစ်တော်ရဲ့စေတော်ခြင်းကိုခံဖို့လိုတယ်။အားကြောင့်လဲဆိုတော့ကျမငငယ်တော့ကဆိုရင်ယွာမှာနေတယ်လေကျမတို့ငငယ်တော့ကဖက်နှက်လည်းမပေါ်ဘူး။ဒီတိုင်းပဲဟိုခြေတော့နဲ့လမ်းလျှောက်တာကများတယ်။အဲ့တော့အိမ်တအိမ်အိမ်သွားပြီးငငယ်ကဆိုရင်အဖိုးတွေအဖွားတွေအိမ်သွားပြီးဆိုရင်အတော်တွေကအိမ်တိုက်တယ်မဆိုအိမ်နိုင်လို့လို့ပဲကျမတို့စီမှာအိမ်ပေါ်မတက်တခင်မှာလေကားရဲ့အောက်မှာရေအိုးထားတာလေအဲ့ဒါဘာရေအိုးလဲဆိုရင်ခြေဆေးရေအိုးဖြစ်တယ်အဲ့တော့ဒီခြေဆေးရေအိုးကိုခြေဆေးပြီးမှအိမ်ပေါ်တက်လို့ရတယ်အဲ့တော့ခြေဆေးရေအိုးကိုခြေမဆေးပဲအိမ်ပေါ်တက်ရင်အိမ်ရှင်မကြိုက်ဘူးเนาะအဲ့တော့ဒါကဒီကျမတို့ငငယ်ကဒလိပေါ့เนาะအကြောက်လဲဆိုရင်ကျမတို့6လောက်ကညစ်ပတ်တယ်လေအဲ့တော့ဒီအိမ်ထဲကိုဝင်ပို့ရန်အတွက်ကခြေတော့ကိုအရင်ဆေးရတယ်။အဲ့တော့နှလုံးခြေကိုဆေးဖို့လိုတယ်။အဲ့တော့ကျမတို့ကနော်လောကကိုဆက်ဆံတဲ့အခါမှာကျမတို့ရဲ့စိတ်နှလုံးဟာခြေဖြစ်ပြီးတော့နော်ဒီစီကြောဖို့လွယ်ကူတဲ့ခြေမဖြစ်ဘူးကျမတို့ရဲ့စိတ်နှလုံးကဘာဖြစ်လဲဆိုရင်ဒီတူးထုပ်ပစ္စာအုပ်ထဲမှာဆိုရင်သူကကျမတို့ရဲ့စိတ်နှလုံးဟာကော်နဲ့တူတယ်ဆိုတာကိုရေးထားတယ်ကျမတို့ရဲ့စိတ်ကဒီအဲ့တော့ကော်ဆိုတာကတတ်တယ်လေသူကအဲ့မှာနိုင်ထားတယ်ဒီဂျင်းကောင်းနေအဲဒီကြွက်ကတ်တဲ့ကော်တွေလို့ပေါ့နော်ဟိုကတ်ပြီးရင်ခွာလို့မရတော့ဘူးခွာရင်ဟိုပါလေအသေးပဲအဲ့တော့ကျမတို့အိမ်ဒီမှာဒီကြွက်ကတ်တဲ့ကော်တွေထားတဲ့အခါမှာကြွက်ကတ်ပြီးဆိုရင်အဲ့ကြွက်ကယုံရင်ယုံရင်နဲ့သူအဲ့ပုံမှာပဲတည်သွားတယ်ဆိုတာဟုတ်တော့ဒီဖယားကဒီရှိအိမ်တုံးမှာတန်ရှင်ရေလုတ်ဖို့နဲ့ဒီခြေဆေးဖို့အတွက်ကိုသူတို့ကိုပြင်းပြင်းထန်ထန်စက်မှတ်တယ်ဆိုတာတွေ့ရတယ်။အဲ့တော့တော့ကျမတို့ရဲ့အသက်တာထဲမှာဒီခြေဆေးခြင်းစိတ်ကျမတို့ရဲ့စိတ်နှလုံးရဲ့ခြေဆေးဖို့ရန်အတွက်ဘုရားသခင်ကျမတို့ကိုဒီပေးတွေ့တဲ့အရာတွေရှိတယ်။အဲ့တော့ကျမတို့ကဒီကျမတို့ရဲ့စိတ်နှလုံးခြေကိုဆေးဖို့ရန်အတွက်တော့ဒီဝိညာဉ်လူတွေနဲ့အလင်းထဲမှာအလင်းရဲ့မိတ္တဟာယထဲမှာကျမတို့ရှိဖို့လိုတယ်ပြီးတော့မှကျမတို့နေ့စဉ်တွေ့ကြုံရတဲ့အခြေအနေတွေအဖြစ်เนาะမိမိကိုဘုရားသခင်ချိုးဖယ်ပြုပြင်ပြောင်းလဲပေးနေတယ်ဆိုတာကိုသိမှတ်ပြီးတော့မှယေရှုတင်တက်တဲ့သူဖြစ်ဖို့လိုတယ်မကသေးဘူးကျမတို့ရဲ့စိတ်ထဲမှာအနောက်အရှက်တစ်ခုခုပေါ့เนาะခုလူခုလူတစ်ခုဖြစ်ပြီးဆိုရင်ကျမတို့ကဘလို့မတ်ယူရလဲဆိုရင်ငါတခုခုလိုအပ်နေသေးတယ်ငါချိုးတက်နေသေးတယ်เนาะငါဖျားကိုလိုနေသေးတယ်ဆိုတာကိုအဒီအရာကိုကျမတို့အသက်တာအထက်မှာယူဆောင်ရတယ်အဲ့တော့ဒီအရာကိုကျမစင်ကျင်တဲ့အခါမှာကျမအသက်တာအထက်မှာခံစားရတယ်เนาะအရင်တော့ကဆိုရင်တခုခုကိုယ်စိတ်ထဲမှာအနောက်အရှက်ဖြစ်သွားတယ်ကိုယ်စိတ်ထဲမကြည်ဘူးအဖြစ်ပြက်တခုခုကြောက်အဲ့ဒီလိုဖြစ်ပြီးဆိုရင်စိတ်ကမပျော်တော့ဘူးစိတ်ကအဲ့ဒီမှာသွားကန့်တယ်ဒါနဲ့ကျမဒီနှုတ်ကပတ်တော်ကိုရတဲ့အခါမှာငါဒီလိုမဖြစ်သင့်ဘူးเนาะငါရဲ့စိတ်နှလုံးอ่ะฉี่ဖြစ်တယ်เนาะဖះရဲ့ဒီวิญญาณတော်นกกระปัดတော်ရှင်เนี่ยငါဒီအရာကိုစေးကြောလိုက်ဖို့လိုတယ်ဆိုတဲ့အရာကိုကျွန်မအဲ့ဒါကိုယူဆောင်တတ်လာအဲ့ဒီလိုယူဆောင်မှသာလင်ကျွန်မတို့ကဒီတန့်ရှင်းရဌာနတော်ထဲမှာရှိတဲ့အရာတွေနဲ့ကျွန်မတို့ဟာမွေလျောဝမ်းမြောက်နိုင်မှာဖြစ်တယ်အဲ့တော့ကျွန်မတို့ဒီအရာနှစ်ခုပေါ့เนาะဂျေးဝါရစ်ပလင်နဲ့ဂျေးဝါရေအိမ်တုံကိုကြည့်မယ်ဆိုရင်တော့ကျမတို့ဒီအရာနှစ်ခုရဲ့လှုပ်ဆောင်မှုကိုကျမတို့ဘက်မှာတော့ပြန်တွေ့ရလဲဆိုရင်ဒီကားတိုင်းပေါ်မှာယေရှုအသေးခံတဲ့အချိန်မှာတော့သူ့ရဲ့နှပေးကိုလန်နဲ့ထိုးတဲ့အခါမှာသွေးနဲ့ရေကထွက်လာတယ်သွေးနဲ့ရေထွက်လာတယ်ဆိုတာကိုတွေ့ရတယ်အဲ့တော့ဒီသွေးဆိုတာကကြတော့တော့ဒီဂျေးဝါရစ်ပလင်ပေါ်မှာယေရှုယေရှုပြုခဲ့ပေးတဲ့ဒီအပြစ်ခြေရှင်းပေးခြင်းကျေးဇူးကိုပြုခဲ့ပေးခြင်းဖြစ်တယ်။ရေဆိုတာကကြတော့ဒီ
no pe yeshu ye atat paw no pyan shin la de yeshu ye atat win yin do ye nok ka pat do ye a phi jamaru ko ni ye sin dai ma no tu ye atwin de ga shin be de atat ne jamaru ye sait na long ko si jaw be ni chin ko pon saung ne so de a ya ko twei ya de paw no da chaw jamaru ye atat ta the ma jwe wa ba de di te ro ga le no jamaru aku phat ni de kha ma naw tha a ya ri a mya ji ko twei ya de no di Detail or the coolness, I net a yarrigo, a daisy print yarre kama. Did the garbout don't go, don't bow go, cheyare, not detail or tema. Detail or go lila in a crypto, a joy watching the amyaji go, jamaru, rich on Kansaya. A jouty, jama, the coa you tare, detail or net sign there. The wind, knock a guy a wind. The jiwa yippling, jiwa ye ain't don't yet. The sussum tishing jin a jow yarrigo, no. อย่าลืมดิเนี่ยจะมาเปลี่ยนไปพี่รอวินญาณบาเด้ลูกเจ้าชินสีใจก็พระทิกินสลับพี่รอพิมพ์จะอลินไปบาสิอาเมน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 ตั้งไปบา